မုံတိုင်းနဲ့တင်ခိုင်ပြည်နယ်အတွင်းရှိဒေသအသီးသီးကိုလူသားချင်းစာနာမှုအကူအညီတွေပေးခွင့်ရဖို့အဆင့်အင့်ဖြစ်နေပေမဲ့စစ်ကောင်စီကနေခွင့်ပြုချက်ရရှိဖို့ညှိနှိုင်းနေဆဲလို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ကမေလ18ရက်နေ့ရက်စွဲနဲ့ထုတ်ပြန်ပါတယ်မုံတိုင်းနဲ့တင်ဒေသအတွင်းရှိပြည်သူတွေကိုကူညီနိုင်ဖို့အတားအဆီးမရှိအချိန်မီသွားရောက်ခွင့်အရေးပေါ်လိုအပ်နေပြီးကွင်းစင်းလည်လာမှုတွေပြုလုပ်ဖို့နဲ့အကူအညီတွေပံ့ပိုးနိုင်ဖို့ခရီးသွားလာခွင့်ရရှိရေးတင်းကြပ်မှုတွေကိုဖြည့်လျှော့ပေးဖို့လိုအပ်တယ်လို့ UNOCHA ကဆိုပါတယ်။ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ရဲ့မြန်မာနိုင်ငံဆိုင်ရာကိုယ်စားလှယ်ဖြစ်သူ Miss Noriko Takagi ကလည်းမုံတိုင်းသင့်ပြည်သူတွေအတွက်ကူညီပံ့ပိုးပေးဖို့အသင့်ဖြစ်နေပြီလို့မေလ16ရက်နေ့ကစစ်ကောင်စီရဲ့အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနတာဝန်ရှိသူတွေနဲ့တွေ့ဆုံစဉ်ပြောဆိုထားပါတယ်စစ်ကောင်စီကတော့မုံတိုင်းနိုင်ငံပြည်သူတွေအတွက်လူသားချင်းစာနာမှုအကူအညီတွေပေးအပ်နိုင်ရေးကုလသမဂ္ဂအေဂျင်စီတွေကမြန်မာအစိုးရနဲ့ပူးပေါင်းဆောင်ရွက်ရေးကိစ္စရပ်တွေကိုဆွေးနွေးခဲ့တယ်လို့ထုတ်ပြန်ထားပေမဲ့ဘယ်လိုပုံစံပူးပေါင်းမယ်ဆိုတာအသေးစိတ်မပါရှိပါဘူးလက်ရှိမှာတော့ UNHCR ရဲ့ကွင်းစင်းအဖွဲ့တွေရခိုင်ပြည်နယ်အတွင်းမုံတိုင်းတန်တင့်ထိခိုက်ခံစားရတဲ့လူမှုအတိုင်းအဝိုင်းအားလုံးကိုကူညီထောက်ပံ့ဖို့လက်တွေကွင်းစင်းနေတယ်လို့မေလ18ရက်နေ့ကထုတ်ပြန်ထားပါတယ်စစ်ကောင်စီကတော့ကုညီကယ်ဆယ်ရေးတွေလုပ်ဖို့လှူဒါန်းငွေထဲကငွေကျပ်3,000ကိုရခိုင်ပြည်နယ်ပြန်လည်ထူထောင်ရေးအတွက်အသုံးပြုထားပြီးစားနပ်ရိက္ခာအပါအဝင်ထောက်ပံ့ရေးပစ္စည်းတွေကိုပို့ဆောင်ပေးနေတယ်လို့သတင်းစာတွေမှာနေ့စဉ်ရက်ဆက်ဖော်ပြပါတယ်။ဒါပေမဲ့မုံတိုင်းတိုက်ခတ်ပြီး9ရက်ကြာတဲ့အထိရခိုင်ပြည်နယ်ကိုလုံလောက်တဲ့ကုညီထောက်ပံ့မှုတွေစစ်ကောင်စီဘက်ကမပေးနိုင်သေးဘူးလို့ဒေသခံတွေကတန်လွင်တိုင်းကိုတညီတညွတ်ထဲပြောဆိုကြပါတယ်။စကားစကားပြည့်ရကူညီနဲ့တော့ဘေးကွန်မြူနတီမှာလုံလောက်ပါမလုံလောက်ဘူးမိပေါ်မှာလည်းအဲ့လိုမျိုးဒီတက်အပေးစီမှာလာပြီးတော့ကူညီနေတာမတွေ့ရဘူးစကားစပကလည်းတတီရရောက်အဲ့ဒီဟာကိုကူညီပို့လုံးနေတာလည်းတိတ်မတွေ့ရဘူးနိုင်ငံတကာပွေးစီတွေကိုအားကိုးဖို့မမျှော်လင့်နဲ့ဆိုပြီးတော့ပြောထားတယ်ဆိုတော့နိုင်ငံတကာပွေးစီကိုသူတို့ဘက်ကကိုသူတို့ချင်းချင်းလေးလေးပြောလိုက်တဲ့တော့ပါပဲနိုင်ငံတကာပွေးစီက FIFA Agency ကသူတို့ကူညီမဲ့ဟာကိုသူတို့ကိုယ်တိုင်လာပြီးတော့ကူညီဖေးတိုင်ရင်တော့ပူခေါင်းလေလို့ယူဆတယ်။လက်ရှိအချိန်ဒီမှာလဲစစ်တွေမြို့ပေါ်ရှိရိုဟင်ဂျာတွေဟာစားဝတ်နေရေးလုံလောက်မှုမရှိတဲ့အပြင်ကုန်ပစ္စည်းစင်းနှုံတွေလည်းဈေးတက်နေတဲ့အတွက်ဝယ်ယူဖို့မတန်နိုင်ကြဘူးလို့စစ်တွေမြို့ခံတွေကဆိုကြပါတယ်။ဒါအပြင်အင်ဂျင်လုံးဝပျက်စီးသွားတဲ့မိသားစုတွေဟာနီးစပ်ရာဆွေမျိုးအတိုင်းအဝိုင်းအိမ်မှာတွားရောက်နေထိုင်ကြသလိုတချို့မိသားစုတွေဟာလမ်းမပေါ်ပြန့်ကျဲပျက်စီးနေတဲ့ပစ္စည်းတွေကိုရှာဖွေပြီးယာယီတန်းငယ်တွေစောက်လုပ်နေထိုင်နေရပါတယ်။ကြောက်တော်မြို့နယ်အတွင်းမြေပြင်ကယ်ဆယ်ရေးဆောင်ရွက်နေသူတို့ကတော့လက်တလုံးမှာစက်ကောင်စီကနေဘာထောက်ပံ့မှမရရှိသေးသလိုရိတ်ခါနဲ့အမိုးကအရေးတကြီးလိုအပ်နေတဲ့အတွက်အကူအညီတွေအများအဆုံးရောက်စေချင်တယ်လို့တန်လွင်တိုင်းကိုပြောပါတယ်။အခုတော့ဆီဘာမှမရှိသေးပါဘူး။ဟိုသူတို့ကတော့ရိတ်ခါပိုင်းတော့မပြောတတ်ဘူး။ကျွန်တော်တို့စီရင်ကောက်ယူနေတာနဲ့ပတ်သက်ပြီးတော့ပြန်ပြေးလေပါတော့သူတို့ပြေးမယ်လို့တော့ဟိုပြောနေပါတယ်။မင်းမပြေးလာမလဲဆိုတာကိုတော့မသိသေးပါဘူး။အခုကတော့ဘာမှတော့မပြေးသေးပါဘူး။တော်တော်စီကျွန်တော်တို့ကအမိုးအကာနဲ့ဒီရိတ်ခါပိုင်းပေါ့။နှစ်ခုလုံးကတော့အရေးကြီးနေပါတယ်။ဒါပေမဲ့ပထမဆုံးလည်းပဲတဲ့အရေးကြီးတာကတော့ဒီအမိုးအကာအမှုကကညနေကြလို့ရှိရင်မိုးအားလေးရောတယ်မိုးရောတော့သူတို့မှနေစရာနေရာမရှိဘူးဖြစ်နေအဖက်ဖြစ်ဖြစ်ကြတာပေါ့အဲ့တော့အမှုကကတော့နေတဲ့ဥစ္စာပြည့်စုံရှင်တယ်အာပြီးမှဒီစာနေရိတ်ခါပိုင်းစာနေရိတ်ခါပိုင်းကလည်းပြည့်လက်နေပါပြီပြောမယ်တော့နှစ်ခုလုံးကနေတဲ့နေရာမှာထားမှာဒါပေမဲ့ကျွန်တော်တို့ကဘာပဲဖြစ်ဖြစ်နှစ်ခုထဲကတစ်ခုခုတော့အမြင့်ဆုံးအကူအညီရောက်ဖြစ်ရှင်တာပေါ့မေလ14ရက်နေ့မှာဝင်ရောက်တိုက်ခတ်ခဲ့တဲ့မုခမုံတိုင်းကြောင့်ရခိုင်ပြည်နယ်နဲ့မြန်မာနိုင်ငံအနောက်မြောက်ပိုင်းမုံတိုင်းဖြတ်ကျော်သွားတဲ့လမ်းကြောင်းမှာနေထိုင်သူလူဦးရေ9တန်းကျော်လောက်မုံတိုင်းဒဏ်သင့်တယ်လို့ UNOCHA ကခန့်မှန်းထားတာပါရခိုင်ပြည်နယ်မှာရှိတဲ့မြို့နယ်18ခုနဲ့ချင်းပြည်နယ်ကမြို့နယ်4ခုကိုတဘာဝဘေးအန္တရာယ်ကျရောက်တဲ့ဒေသတွေအဖြစ်စစ်ကောင်စီတတ်မှတ်ထားပြီးပြန်လည်ထူထောင်ရင်းအတွက်ဗိုလ်ချုပ်ကြီးအဆင့်ကနေဗိုလ်မှူးချုပ်အဆင့်ရှိစစ်ဗိုလ်ချုပ်အရာရှိ18ဦးကိုတာဝန်ပေးထားတယ်လို့မေလ18ရက်နေ့ကထုတ်ပြန်ထားပါတယ်